အမျိုးသမီးနဲ့အမျိုးသားကဘယ်ကမြင့်မြတ်တာတော့မဲစနဲ့ယူရမယ်နော်ဆာမားတော့အမျိုးသားကမြတ်တယ်လို့ဘုရင်မင်းမိတ္တရာမင်းတရားကြီးစဉ်းစားတယ်ပေါ့နော်သို့တော်လည်းပေါင်းစံမူယူနေတဲ့မျိုးသားနဲ့တရားဓမ္မလိုက်စံတရားဓမ္မနဲ့နေတဲ့မျိုးသမီးဘယ်ကမြတ်လဲအဲ့ဒါလိုတဲ့စင်တာခွဲရမှာပေါ့နော်သီလပေါ်မှာခြေတည်သွားတယ်အဲ့ဒါဖြင့်တဲ့လူပုဂ္ဂိုလ်နဲ့ယဟန်ပုဂ္ဂိုလ်တဲ့ဘယ်ကမြတ်ဒီတော့ပုထုဇဉ်နဲ့အရိယာဘယ်ကမြတ်ယဟန်တာနဲ့ပိစိကဗုဒ္ဓဘယ်ကမြတ်ပိစိကဗုဒ္ဓနဲ့သာမသံဃုဒ္ဓဘုရားရှင်ကိုရောင်းမြတ်ကြီးဘယ်ကမြတ်တော်အမြတ်ဆုံးဟာသမ္မာသမ္ဗုဒ္ဓဘုရားရှင်အဲ့ဒါကြောင့်မလို့ဘုရင်မင်းကြီးတရားမင်းတရားကြီးကစဉ်းစားဆုံးဖြတ်ချက်ချလိုက်တယ်စိတ်ဤကတမေတင်္စာအတုလံဒုံလဗ္ဗဒသနံအနောမသတ္တပရိပောကံရတနံဒိနာဥစတိယတနာဆိုတာစိတ်ဒီကတင်းစစိတ်ရဲ့မှာစွဲမြဲပြီးတော့မှတ်ထားဖို့ကောင်းတဲ့လေးမြတ်ထားရမယ်အလေးအမြတ်ထားရတဲ့အရာဝတ္ထုမျိုးဖြစ်ရမယ်စိတ်ကစွဲမှတ်အလေးကရုပြုပြီးတော့ကတ်ထားရမယ်အရာလေးဖြစ်ရမယ်တဲ့မဟာကျင်စသိပြီးတော့မြတ်လဲမြတ်လဲရမယ်အတုလင်းစတုပက်ပြုလို့လည်းမရနိုင်တုလို့မရနိုင်ရဘူးဒုံလဘသဒ္ဒနာတွေးကြုံဖို့တွေးရဖို့ဆိုတာခက်ခဲရမယ်အနောမသဒ္ဒံပရိဘောကံမြင့်မြတ်သူတို့ရဲ့သုံးဆောင်တဲ့သုံးဆောင်တာဖြစ်ရမယ်ဘယ်နှချက်ဟုတ်ပါတယ်ဟုတ်လားဘုရားကြီးမိပဲရတာလေဟုတ်လားဘုန်းကြီးကလည်းမြန်ဆန်းတယ်လို့ဟုတ်လားအဲ့လိုတော့မရနိုင်ပါဘူးနံပါတ်၁စိတ်ဣကတစိတ်ထဲမှာ၄အမြတ်ထားရတဲ့အလေးကရုပြုရတဲ့စိတ်ထဲမှာဆွဲမှတ်နိုင်တဲ့အရာဖြစ်ရမယ်နံပါတ်၁မဟာကိသာဟောဒီသာမန်လူသာမန်နဲ့တည်ထက်မြင့်မြတ်နေရမယ်အတုလင်းစာတုလို့လည်းမရရဘူးတဲ့တုပဲပြုလို့မရနိုင်ရဘူးစိတ်တိကတမေကဇာအတုလဒုံလဘဒသနာနာပတ်လေးဒုံလဘဒသနာဒုရိယဘုရားဘုဆိုတာခက်ခဲရမယ်နဘကအနောမသတ္တပရိဘောကမြင့်မြတ်တဲ့ပုဂ္ဂိုလ်တို့ရဲ့အသောအဆောင်ဖြစ်ရမယ်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေသာတုံးဆောင်နိုင်တာဖြစ်ရမယ်ဘယ်နှမျိုး၅မျိုးနော်အလေးမြတ်စိတ်ထဲမှာကပ်ပြီးထားထိုက်တဲ့အရာဖြစ်ရမြင့်မြတ်ရနောက်ပြီးတုလို့မရနိုင်ရဘူးနောက်တစ်ခုကတွေးကြုံရဖို့ဖူးမြော်ရဖို့ဆိုတာခက်ခဲရတယ်နဘကကမြင့်မြတ်သောစိတ်နှလုံးပိုင်ရှင်တို့ရဲ့အသုံးဆောင်ပြုတာဖြစ်စေရမယ်တဲ့ယတနာရဲ့ဂုံကြီးဘယ်နှမျိုးပါဗျာဒါကြောင့်စိတ်တိကတံမေကိသာအတုလံဒုံလဘဒသနာအနောမသတ္တပရိဘောကံရတနာတိနာဝုစတိလို့ဘယင်မိမိသာရမေတ္တရာကစဉ်းစားလိုက်တယ်ဘယင်မိမိသာရမေတ္တရာကစဉ်းစားလိုက်တယ်ဘုသူ့ကိုလက်ဆောင်ပေးခြင်းလို့ဘုသူ့သာတိမေဟာလားပုဂ္ဂုတာတိနဲ့တက်တက်ကတာတိမင်းလို့လည်းတချို့ခေါ်တယ်တက်တူပြေကရှင်ဘယင်ကိုလက်ဆောင်ပေးခြင်းအဲ့ဒါနဲ့ဒီယတနာကိုဘယ်မှာရည်ပြီးတော့မှာပေးရမလဲလို့သူစဉ်းစားလိုက်တဲ့အခါမှာအင်မတန်မှရွှေသားစစ်တဲ့ရွှေပြားပဋိဉ္စရာတွေကိုလှုပ်ခိုင်းပြီးတော့အဲ့ဒီရွှေပြားမှာကြောကောင်းလို့ဘုရားယရဏာရဲ့ဂုံကြီးတရားယရဏာရဲ့ဂုံကြီးသံဃာယရဏာရဲ့ဂုံကြီးကိုရေးပြီးပါတယ်ကြီးရွှေပြားပါဘုရား
တန်ဖို့ထားသလားတန်ဖို့မထားဘူးလားဒါကြောင့်ဘုရားကောင်းတို့ဘုရားယရနာကိုတန်ဖို့မထားရမှာလားထားရမှာလားဘုရားကောင်းတို့အိမ်မှာဘုရားကိုပူဇော်ထားတယ်ဘုရားရှင်ဆိုတဲ့ဟောအားတာတော့တယ်ဘုရားကျောင်းဆောင်ဆိုတဲ့ဟောအားတော့ရမယ်ဘယ်လိုတော့ရမလဲဘုရားရှင်ဆိုတာအရှင်ဆိုတာခိုင်မြဲရတာခိုင်မြဲဘူးနော်ဆင်းဆိုတာတိတ်ခိုင်းနေတာမဟုတ်ဘူးကျောင်းဆိုတာမှခိုင်နေတယ်ဒါကြောင့်ဘုရားဆင်းလို့မတော့ဘူးနဲ့ဘုရားကျောင်းဆောင်လို့တော့ဘုရားကျောင်းဆောင်ကိုလည်းသေးသေးတတ်တတ်မထားမှလားထားပါဘူးဘုရားမင်းကြီးကဘုရားရဲ့ဘုံတော်ရေးမယ်ဆိုရင်ရိုးရိုးစာရွက်နဲ့ရေးလာတာရွှေနဲ့ပြင်ထားတဲ့ရွှေပြားမှရေးလာရွှေပြားမှရေးလာတန်ဖိုးတိလို့လားမတိလို့လားဒါကြောင့်သူတော်ကောင်းတို့လည်းဘုရားယရနာရဲ့တန်ဖို့ကိုသိရတရားယရနာရဲ့တန်ဖို့ကိုသိရတန်ခါယရနာရဲ့တန်ဖို့ကိုသိရတန်ခါယရနာထိုက်တယ်ဆိုတာအရိယာဖြစ်သွားတဲ့တန်ခါယရနာထိုက်တယ်တရားတော်မှတည်းအကြည့်ညို့ကိုဘယ်ဖက်ကစမ်းစမ်းခံနိုင်လဲဘုဒ္ဓဆေဘုန်းကြီးတို့သွားမလုံးနဲ့ဟုတ်လားဘောလုံးကန်ချက်ကန်မှာပဲဟုတ်လားညနေကိုစားတယ်စားမှာပဲဟုတ်လားလူလူတန်တန်တွေ့တွေ့တတ်တယ်ဟုတ်လားရောတာပြောင်းလို့လေအရင်ကတော့အင်မတန်ကြီးယူရတဲ့ဒါကြီးတရားဟုတ်လားအာယုံဆုံးကကြွရတာဘုန်းကြီးကပါမလာဘူးတဲ့အဲ့ဒါနဲ့ကျောင်းတကာကြီးဘုန်းကြီးနေမကောင်းဖြစ်လာပြန်လှည့်ပြီးတော့ကျောင်းရောက်လာဆုံးမလားတယ်ပြောတော့မလဲဘုန်းကြီးကသင်္ကန်းကိုတခါလုံးတင်ပြီးတော့မိဖို့ကြောင့်လည်းမကျဲ့ဟုတ်ကြော်တယ်ဆိုပဲဟုတ်လားဘုန်းကြီးကပါလာမယ်เออแล้วปุถุชนก็อริยะโมโลล่ะปุถุชนโมโลล่ะเจ้าอุจจรเนี่ยก็ค้าได้เผาสันดาไว้แล้วยอมมาเนี่ยทวนไปแล้วโหเออน่ะเนี่ยสกายีอ่ะไม่ติดเปลี่ยนสอนพี่တော့ครับนอกเปลี่ยนแค่แต่กาตีแหวะแท้ๆจุ้ยสวดจ้าได้ล่ะครับจุ้ยสวดจ้าได้คุณพี่อ่ะไม่เลยคุณพี่อ่ะนอกเปลี่ยนแค่เจ้าอ๋อเจ้าสกายีเปลี่ยนตัวพี่สุบิ๊ดอตาลิคุณพี่อ่ะไสงามกระยากระยาวุบพี่တော့ลั้นดูก็เองโกจวาได้ก็ปี้ตัวเจ้าတော်ကြီးသွားတယ်ဘုမကြီးဒီကနေ့เจ้าတော်ကြီးတမျိုးဖြစ်လာတော့စကားပြောတာဘူးမမှန်ဘူးအဲ့ဒါเจ้าတော်ကြီးပြောတဲ့စကားကိုသတိထားတာနားထောင်ပြီးတော့လို့ပြောပြခဲ့ပြီးတော့ခွင့်ရပါလေအသားလေးပြန်လာတယ်ကဲနှုတ်မော်အဲ့ဒါမကုန်းလို့ရှိရင်သူကမလွယ်ဘူးလေအိုးမလုံးအောင်ပွင့်တယ်ဆိုတာမရှိဘူးလားရှိတယ်ရှိတယ်ဟုတ်လားဆက်ဖို့တော့ကြားပါဘူးအဲ့ဒါဆိုရင်အဲ့ဒါနဲ့ဘုန်းကြီးကတကမာကြီးကိုတုတ်ပြစ်ပြစ်တဲ့ကကြာတော့စကတုတ်ပြစ်ထားတဲ့ကကြာတော့တကကြီးကပြန်လာတော့ငိုင်းပြီးတော့ဟောတာငူတူတူကြီးဖြစ်တယ်ရှင်းမဖြစ်လာတယ်ဘာမှဖြစ်ပါဘူးကွာပြောစမ်းမရှင်းမဖြစ်လာတယ်ဘာမှဖြစ်ပါဘူးဟာရှင်းတမျိုးဖြစ်တယ်လေမယုံတော့ဘူးကြီးစမ်းခေါင်းကြီးကပါအတူထောက်ထောက်ခဲ့တော့ပါယုံသေးလားတကမာကြီးကအထက်ထပ်ဖေးတဲ့ခါမှာဖုန်းကြီးကျဲ့ဥကျော်နေတယ်တဲ့ဟာလာရစံအောင်ရကတို့ရေတကကြီးကစိတ်မမှန်တော့ဘူးဆိုရင်ပါလာတယ်ပယောကဆရာခေါ်ပြီးတော့ဖန်းရှုပ်ပြီးတော့ပါလာတယ်အင်မတန်ဆက်တဲ့မျက်စင်းနဲ့ခတ်တာတဲ့ရိုးရိုးမျက်စင်းနဲ့ဆက်တဲ့မျက်စင်းနဲ့အမလေးတကကြီးအမလေးကအကောင်ဘာမှမဖြစ်ဘူးဆိုလေခတ်နေတဲ့ထွက်ပြီလားဒီပယောကထွက်ပြီထွက်ပြီလို့ဟောပါပဲရလိုက်တယ်ပေါ့နော်အဲ့ဒါနဲ့တခါကြီးကပြောရတော့ဟုတ်လားပြောရည်ကြီးဆိုတော့တော့မနေနိုင်ဘူးပေါ်လာရဲ့အကြောင်းလိုက်ကနာပြောချင်တယ်ဘုန်းကြီးကျဲဥကျော်တယ်ဟာဒီယောဂထလာတယ်ဒီလာရဲ့ဇာမောလာရဲ့ဇာမောဆိုလိုတာကတော့ပါလေဘုဒ္ဓဆေဘုန်းကြီးဆိုတာကျဲဥကျော်ကောင်းလေကျော်ပါပဲအရိယာကောင်းဖြစ်နေတာအရိယာဖြစ်လို့လားမဖြစ်သေးဘူးလားဖြစ်သေးပါဗျာအေးသူတော်ကောင်းလားဇာမောတော့အရိယာဖြစ်ပြီဆိုလို့ရှိရင်သူတော်ကောင်းတို့သူတော်ကောင်းတို့ရဲ့ဘယ်လိုပဲအကဲကဘယ်လိုပဲစံတာစံတာစက်ကုန်တရေကလည်းယဉ်ကျေးသွားပြီမျက်စိကလည်းယဉ်ကျေးသွားပြီနာအိန္ဒြေကလည်းယဉ်ကျေးသွားပြီနှာခေါင်းအိန္ဒြေကလည်းယဉ်ကျေးသွားပြီတရားအိန္ဒြေကလည်းယဉ်ကျေးသွားပြီကိုယ်အိန္ဒြေကလည်းယဉ်ကျေးသွားပြီစိတ်အိန္ဒြေကလည်းယဉ်ကျေးသွားပြီအိန္ဒြေပဲနှစ်ပါးယဉ်ကျေးသွားကျောက်ပါယဉ်ကျေးသွားပြီအရိယာပုဂ္ဂိုလ်ရဲ့မျက်လုံးကမကကြားဘူးသိတိတူတိတ်ကြည်နေတာလေ
နာဣန္ဒြေဆိုလို့ချင်းလည်းကြားတယ်သတ္တယုံပေါ်မှာစိတ်ကြီးကြီးချင်းချင်းကြပရိသမားတွေပြန်ကတ်ပြီးတော့နာထောင်းနဲ့နှာခေါင်းဣန္ဒြေပေါ်မှာလည်းချင်းသက်တယ်လျာဣန္ဒြေပေါ်မှာလည်းချင်းသက်တယ်ကိုဣန္ဒြေပေါ်မှာလည်းချင်းသက်တယ်မနောစိတ်ဣန္ဒြေလည်းချင်းသက်တယ်ပရိသမားတွေပြန်ကိတ်သွားပြီအဲ့ဒီတော့ခုနကသရကောင်းတို့ယတနာထိုက်တဲ့ယတနာအကြောင်းကိုဘုသူကစဉ်းစားနေတာလေမိမိသာရမေကစဉ်းစားနေတာအဲ့ဒါလို့စဉ်းစားရစဉ်းစားရတာရွှေပေလွားပါရေးလိုက်ပါပြီတဲ့ပုဂ္ဂုတာတိမင်းမသိသေးဘူးဘုရားပွင့်နေတာဗောလေသူမိတ်ရှင်မင်းကြီးကဘုရားပွင့်တာမသိသေးဘူးဘယ်လိုရေးလိုက်ကြလဲဆိုတော့ဘုဒ္ဓလောကိသမုပ္ပန္နောဟိတာယသမ္မပါဏိနံဓမ္မောလောကိသမုပ္ပန္နောဒုက္ခယသမ္မပါဏိနံဓမ္မောလောကိသမုပ္ပန္နောပုညခေတံဒုတ်ရံလောကိလောက၌သမ္မပါဏိနံအလုံးသောလူတွေနဲ့တည်းကျေစုကြဖို့ရန်မေဖို့နိဗ္ဗာန်ကိုရဖို့ရန်လူချမ်းသာနာဖို့ချမ်းသာရဖို့ရန်အလို့ငါဘုရားဖယားရှင်ကိုရောမြတ်သည်သမုပ္ပန္နောဥဒိတောင်သောဒေဇဝံကတောကောင်းစွာမသွေဝေထောပေါ့ပေါ့တော်မူရေပါမိတကဓမ္မောလောကိသမုပ္ပန္နောဒုက္ခယသဗ္ဗပါဏိနံဓမ္မောလောကိသမုပ္ပန္နောဟိတာယသဗ္ဗပါဏိနံလောကိလောကသုံးဘယ်ဘောပြေ၌သဗ္ဗပါဏိနံအလုံးသောသူတော်စင်တို့ကျေးဇူးများပါစေခြင်းအကျိုးမှာသဗ္ဗပါဏိနံအလုံးသောသူတော်စင်တို့အတွေ့ဟိတာယလူချမ်းသာနာချမ်းသာနိဗ္ဗာန်ချမ်းသာဆိုတော့ချမ်းသာကိုပြီးကံဘိုးရအတွက်ဓမ္မောမေလီတံဘိုလေတံနိဗ္ဗာန်ပရိယောက်စွာသောစေတံသောတရားတော်များသည်သမုပ္ပန္နောဥဒိတောင်သောဒေဇဝံကတုကောင်းစွာမတွေဝေထောင်းပေါ့ပေါ့တော်မူလာတရားပါပြီတကသံဃောလောကိသမုပ္ပန္နောဟိတာယသဗ္ဗပါဏိနံလောကိလောကသုံးဘွေပေါ်ပြေ၌သဗ္ဗပါဏိနံသတ္တလိုလားမြို့ကောင်းကမြို့ကောင်းသမီးလူနာဇမ္မာတိအတွေ့ဟိတာယလူချမ်းသာကချမ်းသာနိဗ္ဗာန်ချမ်းသာတို့ဖြင့်ကြီးပွားတုတ်တရားလုံးကသံဃောမဂ္ဂတန်လေးရောက်ဖလတန်လေးရောက်ရှိရောက်သောအရိယသံဃာတို့အရှင်သာသာသည်သမုပ္ပန္နောဥဒိတောင်သောဒေဇဝံကတုကောင်းစွာမတည်းဝင်ထောင်းပေါ့ပေါ့တော်မူနေပါပြီတကားအဲ့ဒါဘုသူရေးနေတဲ့စာလဲစာရွက်ပါလားကျင်ပြန်ပါလားမလေးစားလို့လားလေးစားလို့လားတန်ဖို့မထားလို့လားတန်ဖို့ထားလို့လားသူတော်ကောင်းတို့လည်းတန်ဖို့မထားရမလားတန်ဖို့ထားရမလားဘုရားကျောင်းဆောင်မှာဘုမင်းကောင်းနဲ့အတူတူဘုရားကိုတန်ဖို့ထားပြီးတော့ကိုယ်ပဲရမလားမကိုယ်ပဲရဘူးလားကိုယ်ပဲရပါဘုရားဘုန်းကြီးတို့တကာတကာဆွမ်းစားပဲကြွားသွားတယ်ဘုမင်းကောင်းကြီးကအဲ့ဒါသံပါကြီးပါဗျာတင်မလေးချိန်ပြီးတော့အဲသူကဘုန်းကြီးတွေခတ်ကြည့်ကြည့်တာစိတ်ဆင်းရဲလိုက်ကြာကြည့်ရတာလေပြောပြန်တော့လဲဆောင်းငတ်ပါလေဆိုရင်လည်းသိတော့ပြောရဲဘူးဟုတ်လားညနာညနာကဲခတ်တော့ပြောတော့အဆင်ပြေခြင်းမှဖြစ်လာဟုတ်လားတချို့ကလည်းခွန်ကြီးမေတော်ကိုခွန်ကြီးမေတော်ကိုကြောက်ဆောင်မှတင်ထားတယ်ဟုတ်လားတခါတော့ကဦးစင်းနဲ့ဆွမ်းသပ်ပြင်တော့နေကစားတင်ဖို့ပြင်တာ
con yin mi do a de sa tin khan ma ba mhop de a da phya ya mhop bu con yin mi do ni ka sa tin khan ya de phya ma phya ya chi sa buddha ba da le hen a da jang lo bhaya jang sa ma bhaya ko dali sa na ta tha ma na tha ma bhaya jang sa ma bhaya ko li li sa sa tha ya me pan pan chin chin tha ya me bu lo tha ma ဒီလိုသာသာမယ်ဟုတ်လားအမွေတိုင်းလေအမကနာနာနဲ့အဲ့ဒါတဘုံကြီးပုံထားလို့ဘယ်တဲ့တော့ဘုံတော့ကိုယ်နာခရာပုံကြီးကိုယ်ရဲ့အိယာကလေးကောင်းဝေးနေမှာဟမ်အစင်ပြပါမလားအမနေဖရကြတော့ဟမ်ဖြစ်ချက်ဘယ်လိုဖြစ်ပါစေဟုတ်လားကိုယ်ကြတော့မခံနိုင်ဘူးဖရကြတော့ကိုချင်းမစားဘူးအဲ့လိုတော့ဘလောက်ကောင်းဘူးလောက်ကောင်းလားမလောက်ကောင်းဘူးလား เออดาจังโมโลไอ้มาตั้งชินยาไปเนี่ยล่ะเอาล่ะพระเจ้าจ้องสอนตั้งชินยาไปภิกขุเจ้าตั้งชินยาหอดล่ะตั้งชินยาเลยนะเอาล่ะภิกขุจ้องแล้วตั้งชินยาพระเจ้าจ้องสอนเอกขังเอาล่ะตั้งตั้งชินยาเหมือนกันแล้วไม่ใช่ล่ะใช่ได้พระเจ้าจ้องสอนโหติติตั้งแต่ตั้งตั้งชินยาได้เลยสมมุติสิ นันทมุตตังอายังเจริญยอมนาพะยะกงโนอายังอยู่วิรจิญูไลเวสรณะตะเปญะสิกขะมาจีเลบวชเสยะเมเอจันบวชเสยะเมจัจจะนังติเตตัตตะลิริสาตะมะทะมะทะมะเอพุทธะกงโนธรรมะกงโนตังฆะกงโนโกเป็นปิตารามิตยาสิเจมายีดาเลสุภิยะโยมะพะยะบุทโธโลกิตมุขังโนหิตายะสัพพะปะเนนะ ธรรมโมโลกิตมุขังโนหิตายะตัพพปาณีนะตังโมโลกิตมุขังโนหิตายะตัพพปาณีนะยตนามะ3วะสุราอาลงโตตะกาธรรมะเดลุยสันตาဖြစ်เสโพอนัชชันตาဖြစ်เสโพนิพพานชันตายะเสโพป่วยบ่อดอมุละนะมะมาหุละมะมาหุละมะนี่ตังโหนาเลยิน တံခိုးရှိအောင်အသုံးချတတ်ရဲ့တံခိုးရှိတယ်စေတနာမှမသိရင်တော့တံခိုးရှိအောင်အသုံးချတတ်အေးကြက်ကလေးတောင်ကဒေါသနေမှာဒေါသတရားမှာရက်ကရက်ကနဲ့ဆန်းပဒမြတ်နှလုံးပေါ်လာတယ်ကြက်ကလေးကပဒမြတ်တံခိုးသိလားသိပါဘူးဗာအကျိုးရှိပါဘူးဒီတိုင်းပဲပဒမြတ်ကတံခိုးမရှိလို့လားကြက်ကလေးကအသိမရှိလို့လား ယတနာသုံးပါးကတံခိုးရှိရယတနာသုံးပါးကိုမမကံကံအသုံးမချတဲ့ပုဂ္ဂိုလ်ကတံခိုးရှိမှာမသိဘူးမသိပါနဲ့တူပါဘူးတက်ကလေးနဲ့တူပါမယ်နော်ဒါကြောင့်ယတနာသုံးပါးရဲ့တံခိုးကိုနားမလဲရမလားလဲရမလားလူချမ်းသာကမပေးစွမ်းနိုင်ဘူးလားနာချမ်းသာကမပေးစွမ်းနိုင်ဘူးလားနိဗ္ဗာန်ချမ်းသာကမပေးစွမ်းနိုင်ဘူးလား အဲ့ဒါကြောင့်ယတနာတံခိုးကိုနားလေလို့ဘယင်မိသားကနေပြီးတော့ရွှေပြေးလွားမှရေးတယ်ရေးပြီးတော့နန္တာကျုံနဲ့ပထမဆုံးထဲတယ်နန္တာကျုံပြီးတော့ပရမညာကျုံနန္တာကျုံကိုဘာနဲ့အုပ်လိုက်ပရမညာကျုံနဲ့ပရမညာကျုံနဲ့အုပ်ပြီးရွှေကျုံနဲ့အုပ်တယ်ရွှေကျုံနဲ့ထဲပြီးရင်ငွေကျုံနဲ့ထဲတယ်ငွေကျုံငွေကျုံနဲ့ထဲပြီးမှ เปลี่ยนบ้านจุ่มเนี่ยแท้ๆจุ่มเนี่ยเส้นๆแท้ๆนาตาดิเนี่ยม้วนไปแล้วอ่ะม้วนถ่มไปแล้วตู้เนี่ยไม่สวยคุณน่ะแม่ปู่ตาติแม่ยีถ่านโกอก้องสงเล็ดส่องป้าไล่เด้เด็ดกระบังบ่ป้าไล่ไปแล้วป้าไล่ได้ครับเก๋มะเข็นโลดละเข็นโลดละเข็นโลดละไอ้แม่ยีไอ้เล็ดส่องพั่นไล่ไปเลยส่วน จะติม้วนเนี่ยแหละตะกะจั่นๆถ่าเลยพยากรณ์เนาะตะยากรณ์เนาะตังฆะกรณ์เนาะยรณาเมตตังมาด้วยกองเนาะก็ขอลงถ่มไล่ตาสันเดอเส้นเส้นยันว่าบาติสันเส้นเส้นยันนอกซ้องเนาะตูๆจ้วยอนาคันดีซ้อเด้เด้บาดีซ้อยรณาต้องมามั่นมากันกันอต้องชะจะรู้สรว่าไม่ติดจังล่ะ ဒါကြောင့်ယရဏာရဲ့ဂုံကြီးကခေါဏကပြောခဲ့တဲ့ဗေဒမျိုးနံပါတ်၄စိတ်ထဲမှာအလေးအမြထားထိုက်တဲ့အရာဖြစ်တဲ့နံပါတ်၄အာမင်ဘုရားတို့ရဲ့မြတ်များ
မြင့်မြတ်ရနံပါတ်3နိုင်လို့ရသူနိုင်လို့မရရဘူးနံပါတ်4တွေ့ရဖို့မရဘူးတွေ့ရဖို့မရဘူးခက်ခဲတယ်နံပါတ်5အေးသူတော်ကောင်းကယတနာရဲ့ဂုံကြီးကိုသေးချာလိလာလိုက်စားလိုက်ရင်စိတ်แท้မှာဘယ်ထုတ်မှမဝနိုင်ဘူးတခါအာယုံပြုတ်လို့မဝနိုင်ဘူးစိတ်แท้မှာတခါထက်ထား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 လေးလေးကြည်ဥစရာကောင်းနေတယ်ပြည့်ဒီရဏမြတ်သုံးပါးတကယ်လဲမြင်တဲ့ပြင်းပြပါလေအတုလင်းသံဘေးရတနာနဲ့နိုင်နိုင်ဘယ်တော့မှနိုင်ခြင်းလို့မရနိုင်ပါဘုရားရှင်ကိုရောင်မြည်လက်တဲ့တော်ခါတော့လည်းမင်းဒီမန္တမြဝိလူကိုဟုတ်ဝယ်ထုခိတုကမင်းဒီမန္တမြဝိလူကိုဖျားကိုပဲဟုတ်ဝယ်တာဟုတ်လားတကယ်ရာဇဂုံပြေးခြင်းဘုရင်ခင်မိသားရာမင်းဘုရားကိုဟုတ်ဝယ်တဲ့ထုခိခါကနော်အစဉ်ပြည့်တဲ့ပုဂ္ဂိုလ်တွေပြီးတော့မန္တန်ကျွန်တော်ကောင်းသာဝတိနေပြီတော့ဆိုတော့အင်မတန်မှကြီးကျယ်တဲ့အပါယပိုင်ရှင်ဖြစ်တဲ့ကောသလဘုရင်မင်းတရားကြီးဘုလူဟုတ်ဝယ်တော့အေးဥရဏမင်းလည်းဘုရားရှင်ကိုရောင်းတတ်ကြီးကိုဝယ်တယ်တက္ကသိုလ်မင်းလည်းကိုဝယ်တယ်မန္လမင်းလည်းကိုဝယ်တယ်ဝေသာလီမင်းလည်းကိုဝယ်တယ်တကယ်ကိုမြင့်မြတ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေတကယ်ကိုကိုဝယ်သဘောပြုခဲ့ကြတယ်ယတနာအစစ်ဖြစ်ပါတယ်ယတနာမရှိဘူးလားစစ်ပါပါဘုရားဒိဋ္ဌိတော်သူတော်ကောင်းတို့အဲ့ဒီယတနာစစ်တဲ့ဂျုံတွေးနေတဲ့ခါကာလတစ်ပတ်မှာသူတော်ကောင်းတို့လည်းယတနာရဲ့တန်ဖို့ယရနာအစစ်တဲ့မိမိနှလုံးသားမှာကိန်းသွားအောင်အာမထုတ်ထိုက်ကုန်လားအာထုတ်ထိုက်တာလားအာထုတ်ထိုက်တယ်အာထုတ်ခဲ့တဲ့ခုနကကတ္တဗမြတ်စွာဘုရားလက်ထက်တော်အားတော့ဇန်လန်းလေးတစ်ပုဒ်ကိုပြောပြီးတော့ဘုံဘွားရေးဆက်ချသည်ဘုရားရှင်ကိုရောင်းများကြီးသူရကောင်းတို့ရဲ့ဘုန်းကြီးတွေကိုဘွားရဖြစ်တဲ့ဘုရားရှင်ကိုရောင်းများကြီးကောသနာတိုင်းပြည်သက်စာရီလက်လက်ကြွကြတော်မူတဲ့အခါတော့တဏှာရောက်သံဃာတော်ဘောင်းကြောင့်များစွာနဲ့သိခေယံကိုချင်းကားဖို့ရတဲ့အမှုရာပြလိုက်တဲ့ဆိုရင်သံဃာတော်ရှင်ကတည်းကလည်းဘုရားရှင်ကိုရောင်းငန်းကြီးနောက်တော်ဘက်ကလိုက်ပါပြီးတော့သိခေအောင်မှဘုရားထိုင်ဖို့ရတဲ့ရှင်အာနန္ဒကအတ္တတရားကြီးကိုဒီတက်လေးတော်ခောက်ပြီးတော့ဝေယဝေစာပြုပြတော်မူတဲ့သံဃာတော်ရှင်ကတည်းကလည်းဘုရားရှင်ကိုရောင်းငန်းကြီးရဲ့အနာမဝိုင်းပြီးတော့တရားငါဖို့ရဆက်သက်ဖြစ်တဲ့ရပြီဘုရားပြုံးတော်ဆရာနာတကပါကြောင့်ပြုပါတယ်ဘုရားရှောက်ရှင်သာအာနာနာရှိအခါတုန်းကကတ္တဗဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်အခါမှာကတ္တဗဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်ထဲမှာကျင့်စဉ်တရားကိုကောင်းကောင်းကျင့်သွားတဲ့တကကြီးတဦးကိုငါဘုရားမြင်ရလို့ပြုံးတော်မူတာသစ္စာဘုရားကမမိတ်ပြလိုက်ပါဘူးအဲ့ဒီတကကြီးနာမကသဝေပီတဲ့ဒကာကြီးနာတော့ပါလေကဝေသီအဲ့ဒီကဝေသီဆိုတဲ့ဒကာကြီးမှာမိတ်ဆွေဘယ်လောက်ရှိလဲဆို900ရှိမိတ်ဆွေဘယ်လောက်ရှိတော့900ရှိတယ်ကဲသတ္တဗာမယရှင်ကိုရောင်မြတ်ကြီးရဲ့သာသနာတော်ထဲမှာသာသနာကိုကျင့်ညို့သာသနာကိုတန်ဖိုးတတ်တဲ့အတွက်ကြောင့်မို့လို့ဝေယဝိသတ်ကိုပြုနေတယ်ဥပုံဆောင်နေတယ်သူမိတ်ဆွေတင်တဲ့ကဝေမိဟာအမြဲတမ်းဒါနအမှုတွေသီလအမှုတွေဘာဝနာမှုတွေကိုရှာဖွေပြီးတော်သူကသူ့အတွက်အနှစ်သာရတရားတွေကိုထောက်ယူထောက်ယူပြီးတော်နေတဲ့ကဝေမိဆိုတဲ့ဥပဒကကြီးဂေါတမဘုရားလက်ထက်မှာလားကတ္တဗဘုရားလက်ထက်မှာလားကတ္တဗဘုရားရှင်ကိုရောမြတ်ကြီးဉာဏ်တော်နဲ့ဤသာပုဂ္ဂိုလ်ဤဝါဒဉာဏ်တော်နဲ့ပေါ်တော့လိုက်တဲ့ဥစ္စာအတိတ်ကကောင်းခဲ့တဲ့ကောင်းဝဲတွေမပေါ်လာဘူးလားသူတော်ကောင်းတို့ကောင်းရကောင်းရုံဒီကိုဆောင်ရထားတဲ့အတိတ်အကြောင်းရတဲ့ရှိမယ်ဆိုရင်အခုဘဝမှာသူတော်ကောင်းတို့ကောင်းရကောင်းရုံဒီကိုဥစားဝေးရဆောင်ရထားတာရှိတယ်ဆိုရင်တတ္တဗဘုရားသာသနာနဲ့ဆုံးပြီးဆိုတာနဲ့တတ္တဗဘုရားကိုရောင်းမြတ်ကြီးကကြည်လိုက်ကြတယ်ဟောဒီပုဂ္ဂိုလ်ဟာဘောဓမဘုရားလက်ထက်မှာဘာတင်လုပ်ခဲ့တဲ့ပုဂ္ဂိုလ်ပဲလို့ထောက်ပေါ်ကြည့်ယူပြီးတော့မဟုတ်ပါလားဟောပါပါဘုရားကြည်ညူစရာမကောင်းပါလားကောင်းပါလားကောင်းပါပါဘုရားဒါကြောင့်မလို့ဒီဘုရားသာသနာမှာကြွတန်းမကိုတန်းသိဘူးဆိုရင်လည်းကိုယ်မှာမြင့်မြတ်တဲ့အလုပ်တွေကိုလုပ်ထားရပြင်းနေလို့တော့ပြင်းပါမှာမဖြစ်ဘူးကဲဒီတော့ဘုရားရှင်ကိုရောင်မြတ်ကြီးကရှင်သာအာနန္ဒ
အဲ့ဒီကဝိသေဆိုတဲ့ဥပဒကကြီးကစဉ်းစားတယ်တခါငါအဒီဥပဒကငါရရဲ့ဘုရားတခါငါရရဲ့ဦးစီးဦးဆောင်ဖြစ်တယ်ငါရဲ့တပည့်နောက်လိုက်တွေကငါရရှိတယ်အဲ့ဒီတပည့်တွေနဲ့ငါနဲ့ဗာဒီညာထူးခြားချက်ရှိတယ်လို့ဘုရားကြီးကတပည့်တွေနဲ့သူနဲ့ ပါလေချိန်လိုက်တိုင်းချိန်လိုက်ကွန်ပေးရလို့ဒီကောနော်နိုင်ချိန်လိုက်တဲ့အခါငါကလည်းသီလမပြဲဘူးတူပါငါကလည်းသီလမလုံဘူးငါတပည့်ငါရာကလည်းသီလမလုံဘူးဘယ်လူကစဉ်းစားဘယ်လူကစဉ်းစားနေတာနော်အလုံးအင်ထောင်ဦးစီးမိတ်ဆွေကြီးဦးစီးလုံးနေကြတဲ့ပုဂ္ဂိုလ်တွေအင်မတန်အတူယူတဲ့တရား ငါမိတ်ဆွေကလည်းငါမိတ်ဆွေတွေကလည်းသီလမလုံးဘူးငါကိုယ်တိုင်ကလည်းသီလမလုံးဘူးကိုဝေဒီကလည်းစဉ်းစားတာကောင်းဆောင်ဆိုတာကကောင်းဆောင်သောအင်္ဂါနဲ့ညီညွတ်ရမှာဆိုတာမဟုတ်လားကြားလို့ရတယ်ပါလေကဏ္ဍပုတ်ပင်ကိုင်းပင်နတုနွားတို့ဟောလိန်ညူခွေအီချောဝနာယကမတင်ခိုင်းတဲ့ရပါ ရပြီကြတယ်ပါဟုတ်လားဒါဆိုကဏ္ဍပုတ်ပင်ကိုင်းပင်နွားသူလိန်ညူခွေအာဒီချောဝါဒီချောဝါနာယကပတင်ထိုင်ကဏ္ဍပုတ်ပင်ကိုင်းပင်နွားသူလိန်ညူခွေအာ ချောဝါဒီချောဝါနာယကမတင်ထိုင်ခဏဆိုကြည့်ကဏ္ဍပုတ်ပင်ကိုင်းပင်နွားသူလိန်ညူခွေအာဒီချောဝါနာယကမတင်ထိုင်2026ခုနှစ်မှာမဲပြီမယ်ဆိုရင်ဒီဆိုင်ချင်းနဲ့တိုက်ပြီးပြည့်ဟုတ်တယ်အဲ့ဒါနဲ့ဆိုင်ချင်းနဲ့တိုက်ပြီးတော့ဘာလို့ရမလဲ အဝေးရောက်တဲ့လူတွေဖေးရမှာမဲပြီးမယ်ဆိုအဲ့ဒီဆိုင်ချင်းနဲ့တိုက်ကြည့်ပေါ့နံပါတ်1ပါလားကဏ္ဍပလို့သွားတယ်တိတ်တယ်သွားတာဘေးတိုက်ကြည့်လိုက်ပါကဏ္ဍသားမိကကဏ္ဍအမေကသူ့သားလက်စပေးတယ်တဲ့သားရဲ့သားသွားတာလေတဲ့တဲ့နဲ့မသွားဘူးဘေးဆောင်ဘေးဆောင်သွားတယ်တဲ့ဘေးတိုက်ကြည့်လိုက်သွားတယ်တဲ့ငါသားတဲ့တဲ့သွားစမ်းမှာဟာတို့ပြောတယ် အဲ့ဆိုသားကပြောအမေခဏပြောသွားပြစမ်းသူသွားတော့လေမေဆောင်ပြောသွားတော့အမေမဖေးဆောင်ပြောသွားသားကပဲတက်တက်သွားလို့ရမလဲအဲ့ဒါကြောင့်ဥဆောင်လုံးတဲ့ပုဂ္ဂိုလ်ရဲ့နောက်ကနောက်လိုက်ပုဂ္ဂိုလ်ဥဆောင်ကောင်းနောက်လိုက်ကောင်းဆိုတာညီညွတ်နေရမယ်တဲ့ပိသားတို့တယ်မှာလေညီညွတ်နေရအသိဉာဏ်တွေမှာလေညီညွတ်နေရဟုတ်လားကဏ္ဍပြီးတော့ပါလေ ပုတ်တယ်ပုတ်တယ်ဟာပြောလိုက်တာပါပဲအဲ့ဒါလိုပဲကောင်းမှန်မသိမကောင်းမှန်မသိပြောလိုက်တယ်ဆိုရင်ကြောက်လို့ကောင်းညိုက်ကြတယ်အဂတိတိုက်စားလို့ကောင်းညိုက်ကြတယ်ဆိုလို့ရှိရင်အဲ့ဒီဘုက္ခုကောင်းဆောင်ကဏ္ဍလည်းဖေးဆောင်သွားတဲ့ပုဂ္ဂိုလ်လည်းကဏ္ဍပုတ်တယ်နောက်တစ်ခုကလည်းကိုင်းတယ်ဆိုတာဒီဘက်ကလည်းတိုက်ရင်ဟိုဘက်ကိုဟိုဘက်ကလည်းတိုက်ရင်ဒီဘက်ကို ဟုတ်လားဟိုလူကပြောလိုက်ဘုရားပါသွားပြန်ဒီလူကပြောလိုက်ဒီဘက်ပါသွားပြန်ဒီကိုပိုင်ဆုံးဖြတ်ချက်တခြားနိုင်နေတဲ့ရင်းနေတဲ့ပုဂ္ဂိုလ်လည်းကောင်းဆောင်ကောင်းဆောင်မဲမပိနဲ့ဟဲ့ပါမပိရဟဲ့ပါဘယ်လူဆိုင်တော့အသေးကြတာပါဖြစ်တယ်မဲတယ်ပြအဲ့ဒါကြာမဲတယ်ပြဟုတ်လားဘုရားတိကောင်းစားဆိုလို့ရှိရင်အဲ့ဒီပေတိုင်းလေးနဲ့ဘာလို့ရမလဲ တိုင်းလိုက်ဟုတ်လားကနန်းပုတ်တင်ကိုင်းပင်နွားသူနွားသူဆိုတာနည်းနည်းလေးစားလိုက်တာတက်ပါလားရှုကျူတိုင်းနဲ့တွေးကြရလိုက်ပြီးတော့ဖွေ့ကြတယ်အဲ့ဒါလည်းပဲပြောလိုက်တယ်ဆိုရင်နှစ်သူကဲတော့ချူချူချဲချဲချူချူတိုင်းနဲ့ဒေါသကြီးနေတဲ့ပုဂ္ဂိုလ်လည်းကောင်းဆောင်နေရမှာမထိုက်ဘူးတဲ့အဲ့ဒီလိုလူကိုလည်းဟုတ်လားမဲ
ပြောလိုက်ရန်အဲ့ဒီရန်ဆိုတာပါလေကွာတဲ့ဘယ်အောင်ပြောက်တယ်စီးတဲ့အဖြစ်စိတ်ထားမဖြောင်းဘူးကောင်းကြည့်တယ်တဲ့ဒါကြောင့်မို့လို့ကောင်းဆောင်အင်္ဂါရက်နဲ့ညီညွတ်နဲ့ဆိုဆိုရှင်ရှိပါတယ်ဟုတ်လားတပည့်တော်အယက်မတော်ရံပဲတော့တာတဲ့ဘုန်းကြီးကဘုန်းကြီးအယက်တော့တယ်ပြောတာကြားတယ်အဲ့ဒီဘုန်းကြီးသွားစစ်မလို့တဲ့အဲ့ဒါဆိုရင်သွားစစ်ပြန်သွားစစ်ကောင်းဆိုင်သမားတွေကပြောလိ
ကစင်းပေါ်မှာတက်တက်သွားတော့မရတော့ဘူးတဲ့။ရိုင်းတိရိုင်းတိုင်းနဲ့ပြန်လာဆိုတယ်။ကောင်းစိတ်သမားတွေကမေးတယ်ပေါ့နော်။ရှင်ပြဘလို့ဖြစ်လာလဲ။အေးအရင်မဟုတ်ဘူးရမ်းတဲ့။ဘိုက်အောင်ပျောက်စီလို့ပြောတယ်။ငါတစ်ခွက်ဆောက်လာတယ်။ငါ့ကိုတက်တယ်မြင်ရတော့ဘူးတဲ့ဘုန်းကြီးကဟုတ်လား။ဒါကြောင့်မလို့သူတော်ကောင်းတို့ဘုသူရလဲရှိဖို့လိုတယ်။နှုံးမော်ရင်ဟုတ်လားဘီယာဆောက်လို့ရှိ
ကဲဒီတော့ခွေးပြီးကတော့ဘီယာတိုက်တယ်မတော့တော့ဒီလာမြဲဘူးလားမြဲပါလားဒါကြောင့်မလုံးငါဒီခေါင်းဆောင်လုံးနေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီကနေ့ကစားပြီးတော့ဘီယာတနေဆိုတော့တလာစားမှာသွားပြီးတော့အဲခံလို့အချင်းလေဘီယာတိုက်နေငါတော့တော့ဘူးတောင်းမလားမတော့တော့ဘူးလားတော့တော့ဘူးအေး ပေးမယ်ပြာကတော့ကဲဒီတော့ခွေးသီးကတော့တောင်းမလားမတောင်းတော့ဘူးလားတောင်းပါဘူးဗျာအဲဒါတော့မတောင်းတော့ဘူးလို့ဆုံးဖြတ်ကြရပြီးတော့သူရဲ့မိတ်ဆွေငါရကိုလည်းပဲမိတ်ဆွေတို့ဒီကနေ့ကစပြီးတော့ခွေးသီးဆိုတဲ့ဥပဒနာကြီးပြီးငါးပါးသီလအမြဲတမ်းလုံးချုံတဲ့ပုဂ္ဂိုလ်ရတနာသုံးပါးကိုစီကာကိုယ်ကိုယုံကြည်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ပြီလို့ဒီကနေ့ကစပြီးတော့တိမကြပါတော့ ဒီကနေ့ကစားပြီးတော့စိတ်ထဲမှာယုံကြည်ထားလိုက်ရပါတော့အဲတဲ့ကောင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ဗာလဲတီလာတာတပြတာပါတယ်သူတပိတွေကလည်းဝိုင်းပြီးတော့တခါအချင်းချင်းတိုင်ပင်ကြတယ်ဂဝေမီဆိုတဲ့ဥပဒနာကြီးအရင်တော့ကတီလာမလုံးငါတို့လိုပဲအဖုတော်ဂဝေမီဆိုတဲ့ဥပဒနာကြီးကတော့ကောင်းဆောင်ကြီးကတီလာလုံသွားပြီဒီတော့ဒီတီလာကိုဂဝေမီသာဆောင် ဆောင်ထိန်နိုင်တာလားငါတို့လည်းဆောင်ထိန်နိုင်တယ်သူတပည့်တွေကလည်းကဲမကောင်းတဲ့နေရာမှာသူတို့ကလည်းကောင်းတဲ့နေရာသူတို့ကလည်းကောင်းတဲ့နေရာသူတို့ကလည်းအဲဒါလိုဆောင်တဲ့နေရာမှာသူယူကြည့်တော့ဘဝေပြီးနောက်ကိုလိုက်ပြီးတော့ငါတို့လည်းဒီကနေ့ကစားပြီးတော့ကတ္တဗ္ဗရှင်ဘုရားရဲ့ဇာတော်ဘာမှာ၅ပါးသီလခံရလို့ကဝေပြီးဥပဒနာအတိုင်းငါတို့ဟာ ပါဏာတိပါဏာအဋ္ဌိနာဒါနကာမေသူမိစ္ဆာသရမုဒ္ဒဝါဒသုရမေရယာမိစ္ဆာပမာဒခန္ဓာသိတ္တာဟုတ်ပြီကိုဒီကနေ့ကဝေတိဥပဒကကေတော့ငါတို့ဒီလွန်အောင်ထိန်လိုက်ပါပြီကဲတပည့်တဲ့ဆရာမဖြစ်တော့တူသွားပြီအဲ့တော့တပည့်တွေကစုပြီးတော့ဘဝေတိကောင်းဆောင်ကြီးကိုလည်းအိုးမိတ်ဆွေကြီးကောင်းဆောင်ကြီး အရှင်ဂဝေတိကျွန်တော်တို့လည်းဒီကနေ့ကစပြီးတော့အရှင်ဂဝေတိစောင့်ထိန်တဲ့၅ပါးသီလကိုခါဖို့မဆိုးခဲ့တော့အပြည့်လုံးရှုံအောင်စောင့်ထိန်တတ်တဲ့တပည့်နောက်လိုက်တယ်လို့မှတ်လိုက်ပါတော့ကဲဖျက်ဆရာမကောင်းဘူးလားကောင်းပါပါဗျာသူတော်ကောင်းသူကတော့ဘယ်နဲ့လဲဟမ်အရေးစက်ရတယ်မလား ကဲခွန်ကြီးစီလာခဲ့ဖို့ရေစက်ရတယ်ဟုတ်လားကဲဒီတော့ကိုယ်ပြီးဥပဒ္ဒကကြီးကတော့ပြပြဆိုတော့ကိုယ်ဒီကနောက်တစ်ခါပြန်စဲစားပါပြီခေါင်းဆောင်ဆိုတာနောက်လိုက်ရတဲ့နာတရားတော့အနေဆုံးပါရမယ်ငါနဲ့ငါတပည့်တွေနဲ့တူသွားပြီဒီလိုတန်းတူနေလို့တော့မဖြစ်တော့ဘူးကိုယ်ပြီးကစဉ်းစားရတာ သူတို့ထက်နာတပြတော်ပါတယ်ကျင့်သုံးရင်ကောင်းမလဲဂဝေတိကစဉ်းစားအဲ့တော့ဂဝေတိသည်သူတော်ကောင်းသောဆုံးဖြတ်ချက်ချလိုက်ပါပြီကတ္တဗ္ဗဖရာရှင်ကိုရောင်ကြီးရဲ့ခန္ဓာဘဝသွားပြီးတော့ဘုန်းတော်ကြီးတော်မူသောဘုန်းတော်အလွန်တရားကြီးမှတော်မူသောမြတ်စွာဘုရားဂဝေတိဆိုတဲ့ဆံဖရာရဲ့ဥပဒကကြီးဒီကနေ့ကစပြီးတော့ပါဏာတိပါဒ လုံးအောင်ထိတ်လိုက်ပါပြီဗျာအဋ္ဌိနာဒါနလုံးအောင်ထိတ်လိုက်ပါပြီဗျာကာမေတုမိစ္ဆာစာရသိက္ခာဘုဟုအစာတပည့်တော်အာပြမစရိယသိက္ခာဘုဟုထိတ်လိုက်ပါပြီဗျာမုသာဝါဒသိက္ခာဘုဟုထိတ်လိုက်ပါပြီဗျာသူရပရိယသိက္ခာဘုဟုထိတ်လိုက်ပါပြီဗျာငါးပါးသီလထဲမှာကာမေတုမိစ္ဆာစာရသိက္ခာဘုဟုနဲ့အာပြမစရိယသိက္ခာဘုဟုလဲပြလိုက်ပါ အာပြမစရိယသိက္ခာပုဒ်အာပြမစရိယသိက္ခာပုဒ်ထွတ်တက်ပြီးတော့ပင်စမကအလွန်မြတ်တဲ့၅ပါးသီလကိုဂဝေတိဥပဒကထ
ထိုင်နေလိုက်ပြီသူတော်ကောင်းတို့တာမန်၅ပါးတိလာလာမြင့်မြတ်တဲ့၅ပါးတိလာလာမြင့်မြတ်တဲ့၅ပါးတိလာလာအကျင့်အင်းထောင်းအမှုကိုမပြုတ်တော့ဘူးတဲ့အပြမစရိယသိခါဘုရားတခါသူဝင်လို့ကျဆောက်တိလိုက်အဲဒါလို့ဆောက်တိလိုက်တဲ့အခါကျတော့ငဝေဒီဥပဒကံတကကြီးကနေပြီးတော့သူ့တပည့်နောက်လိုက်ဥပဒကံ၅ရာကိုခေါ်ပြီးတော့ပြောလိုက်ပါပြီ မိတ်ဆွေတို့ငါအီရတော့အပြမစရိယသိခါဘုဟုထွတ်တတ်ပြီးတော့ငါဘာတိလာတော်ဒီကနေ့ကစတင်ပြီးတော့ငါကျင့်သုံးလိုက်ပြီးစောက်တည်လိုက်ပြီငါ့ကိုအပြမစရိယသိခါဘုဟုချောင်းတင်တဲ့ပုဂ္ဂိုလ်တို့ဒီကနေ့ကစပြီးတော့မှတ်တော်ပူကြပါအတိမှပြုတော်ပူကြပါစိတ်ထဲမှာထားတော်ပူကြပါအဲ့ဒါသူရဲ့မိတ်ဆွေ၅ရာကိုလည်းမပြောလိုက်ပြီးတော့ပြောလိုက်ပါ ပြောလိုက်တဲ့အခါသူမိတ်ဆွေ၅ရာကလည်းအတူတူတခါတည်းတွေ့ဆုံပြီးတော့ဆွေးနွေးကြဆွေးနွေးကြရင်ဂဝေမီကသာဒီအပြမစရိယသိခါဘုဟုထိမ့်သိမ့်နိုင်တာလားငါတို့ကလည်းမထိမ့်သိမ့်နိုင်ဘူးလားဆွေးနွေးကြထိမ့်သိမ့်နိုင်တယ်ဗျဒါကြောင့်ကသဗ္ဗပယချင်းဘုရားမြတ်ကြီးတဏှဘာသွားပြီးတော့ဂဝေမီဥပဒကံဤသူအပြမစရိယပင်သမကသိခါဘုဟုစောင့်တည်လိုက်ရပြန်ပြီ စောက်တည်ပြီးတဲ့အခါဂဝေဒီတန်ခါကြီးစီကိုချင်းကပြီးတော့လည်းအရှင်ဂဝေဒီကျွန်တော်တို့လည်းပဲအရှင်ဂဝေဒီနိဒုပဲအာဇမစရိယပင်စမကသိခါဘုံကြီးကိုဒီကနေ့စောင့်ထိန်လိုက်ပြီးစောက်တည်လိုက်ပြီးကျွန်တော်တို့ကိုလည်းအဲ့ဒီသိခါဘုံကိုရှောင်ကျင်ရှောင်ကျင်ပြီးတော့တည်မြဲတဲ့သီလရှိတဲ့ပုဂ္ဂိုလ်တို့အတိအမှန်ပြုတော်မူပါလို့မပန်ကြရဘူးလားပန်ကြရလား ပါကြပြောပြလိုက်ကြတယ်ခဝေဒီကပြန်ပြတာဩသူတို့လည်းအာပြမစရိယကတည်းကအမှုရှိတဲ့၅ပါးသီလကိုထိမ့်နေတဲ့ပုဂ္ဂိုလ်ဖြစ်ပြီးငါလည်းပဲအာပြမစရိယသိက္ခာပုံပုံပြီးတော့၅ပါးသီလထိမ့်နေတဲ့ပုဂ္ဂိုလ်ဖြစ်နေပြီဂုံကြီးကဘာဖြစ်လဲသူသွားတယ်သူလို့မဖြစ်ဘူးဘာဖြစ်လို့ကောင်းဆောင်ဖြစ်တယ်လို့ကောင်းဆောင်ဆိုတော့အဲ့ဒါလိုလို့တယ် ကောင်းဆောင်ဖြစ်တယ်လို့ကောင်းဆောင်ဆိုတော့အဲ့ဒါလိုလို့တယ်မဟုတ်လားဟုတ်လားဟုတ်ပါဘူးကိုယ်အိမ်မှာကြတော့ဘေကမဟုတ်တာလုပ်ရင်သားကိုမလုပ်ပါနဲ့ဆိုလို့ဟုတ်လားမလုပ်ပါနဲ့ဆိုလို့မရဘူးဘုံကရှေ့သွားကောင်းဆောင်လုပ်ရကိုမိတ်ဆွေတဲ့မှာလည်းဘုံကရှေ့သွားကောင်းဆောင်လုပ်ရမယ်နေကြမှာအတူတူစီကမကောင်းဘူးလားကောင်းပါဘူးအဲ့ဒါလိုကြတဲ့ခါကျတော့ဘဝေဒီကပြန်ပြီးတော့စဉ
တိပြန်ပြီသူတပိတိကလည်းသောက်တိပြန်ပြီခုံကြီးကမတက်တာတူသွားပြန်တူလို့မဖြစ်ဘူးတဲ့သူကအဲ့ဒါနဲ့တဏိတတ္တဝဖဲကြီးကိုရောပြန်ကြည့်ရတဲ့ဏဘာမှာဒါနကတ္တသီလကတ္တသက္ကကတ္တမေဃကတ္တကာမနာအာဒီနဝကတ္တနိုင်ခံမေအာနိုင်ခံသက္ကတ္တသရုတိသက္ကတ္တတရားနာဒါနပြုရဲ့လူပြေနတ်ပြေဖြစ်ပြီးတော့ချမ်းသာဒုက္ခအနန္တနိဗ္ဗာန်ဆုံးကျွယ်ဝမယ်ဆိုတာကောင်းကောင်းသိပြီသီလစောင့်နေတဲ့အသက်ရှိမယ်ယောဂသိမဲ့သိပြီတမထပွားမယ်မြတ်မပြီကိုရောက်မယ်အသက်ရှိမယ်ချမ်းသာမယ်ဇန်ချမ်းသာတဲ့တရားမဲ့သိပြီလူပြေနတ်ပြေမြတ်မပြီပဲပြီပဲဖြစ်ဖြစ်ပဲဘဝမှာပဲဖြစ်ဖြစ်ဩနာတိကင်းလာလားဩနာတိနှိမ့်ဆက်လာလားဘာဖြစ်ဖြစ်ပါလဲအဲ့ဒါကြောင့်ဆိုရအောင်ပရိသန္တိနေခြင်းပရိသန္တိနေခြင်းဩနာခြင်းဩနာခြင်းတေခြင်းမပ္ပဒုက္ခသစ္စာတေခြင်းမပ္ပဒုက္ခသစ္စာပရိသန္တိနေခြင်းပရိသန္တိโอนาจิโอนาจิเตชิมมัพพะทุกขะทิสสาเตชิมมัพพะทุกขะทิสสาสุจิยาเตชะนิทิจิโอนาจิเตชิมมัพพะทุกขะทิสสาตุรังโนบวะตะกุสัพพิยะเลสุรามะชันตามาลาชันตามาลามะชันตามาลาชันตามาลามะชันตามาลาตุรังเนเนาะဘဝတူဖြစ်တယ်ဆိုရင်ဘုရားကချမ်းသာလို့ဟောတာလားဆင်းရဲလို့ဟောတာလားဆင်းရဲလို့ဟောတာဩအမိဝမ်းပိုက်ထဲမှာ6လ10လ
Emada saya dah kaca dezwana kaca ya le bawa kia jadi saya le oya dan le. Olalo sih, ini tu le piodi lama piodo rana. Si jombi lai si tejin tejin dongjin takwaye le, ini buat cintau. Tui ruh jela bela, tui ruh jelu jelu makau thailu makau. Karena karena si kan kuaya jalan oleh tami dia ni jualan oleh tami dia mati mata pelar eh kongjanya lah, orang kau lah, makau aku amanah jenar puno, anak jenar amanah jenar, orang kau lah, kongi orang bosu dulu, cakap dari kau yang nak balik di sopir lo sopir aku, besar pelar lo pelar, ni tu tu lo kaya ya kongi orang no. เดี๋ยวเราลองพงยูเราโอ้สูเลยโอ้สูเลยพงยูได้ยังเอาเปล่าเปล่าเนาะแกนี่เราโอ้ล่ะนะฉันตาตาเสียแต่ละเสียโยกาเวรนาชิลาบีโนตีเจนเดียเดชงยาราเลยฉันตาตาเสียแต่ละเบ็ดจอมักกุลุมักเจ้าเดชโยกาสุจีเดบวชพิยาเดโยกา โอ้ยาเดโยกานายาเดโยกาสยาเดโยกาบวชพิลาโยกาปูวันยาเดโยกาปริเดวาโอ้ยาเดโยกาปีโรสิสิยาเดโยกาปุสิยาเดโยกาจันไม่ด้วยเวชาปีโรเนียเดโยกากองนาบาร์ตุกวาบวชพิอันนี้ยาเดเนี่ยมาด้วยเจนเลยด้วยเจนเลย อดีตดุขะเดกะกวนลงจุดลุดว่าจะชาลานิพพานาอาจารย์สุปฏิทานเดนิเจมโอนาเจมโอนาเจมติจิมมะปะดุขะติสาติจิมมะปะดุขะติสาบวชพิยะเดโสยมปฏิทานเดนิยะเมโอยะเมนายะเมติยะเมติยะเสยะเด อริเสยโสดะทุกขะอยู่ซะเดมาเบดอมะมะลุเตนังงาติปิทุกขะโลกิยะจิตะนิพพานชันทะโกตะเลวาโดเมยะอะทุกโรเมสุปิโรกัตตะมะพะยะชิกุรามะยะทานะวะจิกะปิโรละวิยะหัมปันติปะกะวะโดตะนิเตปะเปสะละวิยะอุปะทะกะดาปันติมุงโนจิระมุโสกัตตะพะยะ อันกวีดีลูกขอได้ตะบี้ดอตีบะกวาดอตะตะบะพะยันชิกุรามะยีเลลาตะนีอันควยชิพยาตีราจะเลยจังวะเลยันยีเสมนาจีตะตะราดอจันไนปะเปสันโกยเยภิกขุละเปยันตะบี้ดอยะพะยะติพะยาอุปาทังกะระอุปะเสนบะวะกะเลยละเปยันตะบี้ดอยะพะยะติพะยาตะบี้ดอโกยเยวะปี้บะปะเสนขันปี้บะลูกกวีดีกะบะตุกโกตวาชะ อาเซนเซนยามาเมียวเมียนาดีกาท่านไล่ดอกวีดีกาตองซงดอยะหันบวชก็ไม่ต้องสุขละตองสุขดอกสวีดอกกัตตวะพะยาชิงกุรอมะจีกาตานะวะนะชิงยาเปียวชี้เมียนเปไล่ดอกโหดะอามาจะละโกวีดีติเตียงเตโตอะยะโกชิงกัปปิดออะมิวกองตาติจีเวเจตะยะหันอยู่ละดอกโหดะอะตัยอาตาปิตะติมาตังกะจาโน เวเนยะโลกิอภิสันโตมนัตังอาตาปิปิเมตันนังกิเลสะมังวินอองอยู่อยู่ซาซาอัตถุโดมูเรตติมาสติโกจีสวาถะโดมูเรตัมมะสันโนญันเตยะเดเนวิปัตตะนะญันเตยะเดนะขันธะมาสีลุบิโดยุงนามชิปะเตโกอัตถุโดมูไลตางาสรามะชิโกตุสรามะชิโกโกเวติสรามะชิโกชีตากะยุงเนนาบาดะปะ ยุงเดียกันเลยพี่พี่เนี่ยนันเดียกันเลยพี่พี่เนี่ยปูราเลยอีอาบอนเดวินลายเนี่ยเปียกตัวพี่เอาล่ะเอราเลยอเปลี่ยนถั่วไล่เนี่ยปูราเลยโยเอราเลยโยปูมันดีเลยใส่เลยนานอีมันดีเลยใส่เลยนานอบุอบุเนียถั่วไล่ อีไอ้เป็ดตัวนั้นอีเรโลตีได้ใส่เป็ดตัวนั้นไอ้นี่เนี่ยเวลากูเรโลขันษาได้พ้องยันได้อยู่เป็ดตัวไล่เอาล่ะกูเรโลตีเนี่ยได้อนันตยาดิกาเป็ดตัวไล่อกูไอ้นี่เวลาขึ้นไล่กันได้เป็ดได้ยุ่งนานดิครับพี่ผิดผิดไปแล้วมันนี่ล่ะ
Mafia Bani Shanti. Beluma Mayana, no? Abu Kanali Taina in Mafia Lana. Manyam Lana. Manyam Bada Shanti. Manyamu Mielula, Mielula. Mamielula, the Sana Piane Rana. Every Piane, Yodiana, Nandiaka, Padisa. Shoot me and then Yanga Padisa. Kanago Adrunyan and Gilayasin, Kanda Doka, Yuarasin, Kanago Nitatana Ladila, Kanago Swalanda Ubara Ladila, Kanaya Amato Chenda Sigilidi Wenadila, Tanahuada Kandi, Kanakita Bimuan, Eddie Kanakita Bimuando, Doka Pshimi, Doka. The yoke for women, Luka, a yoke will look women. The Mundia is so that Dana Lova Babyla. They are all Eddie for whoever now the same man, Iranga Padisa. Now can another thing be to any Maga Padisa? A Maniga de Moyi, the Niga de Moyi de Yama shouted, Disagum Mabono de Zamari in the Yanama, a Jay in the Yanato, we don't let the Moyi, good on Yanga Sam. Ama, choose some bansan and Atomega. Hola. Lato Yamia, the Yahoo. I ใส่กองใส่อาทุรงผู้ไล่จ้าตะกวายีก็ตะเนมาเดทานาโกมาผิดๆเลยอ่ะตะพอพอผิดๆเนาะอาชิบยาเดเตย่าชูรุเลยไม่อยากอาชูเองอาทุเองเนี่ยไอ้ผิดๆเนี่ยกองเงี้ยพี่แล้วไอ้ผิดๆเนี่ยก็ตะเส้นอ่ะน้องซงบวินนี่ลุกขึ้นมาเนี่ยไอ้บวินลุกขึ้นมาเนี่ยเมียนเนี่ยก็ชูเองชูเองเนี่ยหอมล่ะเงี้ยคันเนี่ยตึกกันเนี่ยผิดๆอ่ะกองชุบอีเนาะ ဒီလိုညင်းတဲ့အရာကိုခံစားရပြားတဲ့အဲ့ဒီအငင်းကြီးတက်ဖို့ဖူးပြန်ကြည့်လဲဖူးရနေတယ်တဲ့အဲ့ဒါလိုအဲ့ဒါလိုရနေတယ်တဲ့အဲ့တော့တရားအထုတ်ရင်ကဲဒီလိုကတော့မရတာလားရတာရတယ်เนาะအဲ့ဒါသူတော်ကတော့အထုတ်ရင်လဲရတယ်အဲ့လိုအတိတ်ပေါ်လာရင်အပယ်လေးပါးတကားဟိတ်တယ်သူတော်ကတော့ဟုတ်လားဘုရားကအရိယာကိုဆိုတာလည်းရတယ်အထုတ်တဲ့ပုဂ္ဂိုလ်အဖုံးနဲ့တချို့နှမ်းချောက် ဘုံဘုံတို့ဒီအမြဲတမ်းသစ္စာပါရမီတရားသခန်ဒီအာလုံးတရားမှာဒီမြောင်အောင်ဆိုပြီးတော့တနေ့ကနေဒီပတ်တိုင်းတရားသခန်ဖွင့်ပေးတယ်ဒီအာထုံးနေတဲ့ယောဂီထဲမှာလည်းအဲ့ဒါတရားမြင်နေတဲ့ယောဂီအတော်များများရှိတယ်ဟုတ်လားဒီအပြင်မှာအာထုံးတဲ့တချို့အာထုံးဖြစ်တဲ့ယောဂီတွေလည်းဘုံနဲ့တမ်းပြီးရှောက်တယ်တရားစင်တော်တော်မြင့်နေတဲ့ယောဂီတွေတချို့တွေ့ရတယ်တရားဒီဘဝမှာလည်းအာထုံးရင်မရဘူးလေကြာ အဲဒါကြောင့်ခဝေမိဥပဒကတကကြီးကလည်းတို့တော်ကတော့ခန္ဓာ၅ပါးဖြစ်ပြတ်ပေါ်တစ်ချိန်ရင်တစ်ချိန်ရင်သုံးချိန်ရင်လေးချိန်ရင်တစ်ချိန်မုံနှစ်ချိန်မုံသုံးချိန်မုံလေးချိန်မုံလေးချိန်လေးခါဆုံးသွားပြီဆိုတာနဲ့တို့တော်ကတော့တခြားလာရဟန္တာဖြစ်ကြရပါလားဒီတော့ဘုရားကိုတော်များကြီးရှင်းတာပြီတော့ ခိနာသတိဝိတံဗြဟ္မစရိယကတံတရိယံငါပရိသတ္တာတိပါဒနာတိဗန္ဒေဘုံတော်ကြီးတော်မူသောမြတ်စွာဘုရားအဟံကဝေတိတို့နာမည်ရတဲ့တပည့်တော်ယဟန်တော်ရဲ့ကဏ္ဍမှာသတိဘဝပံကဝန်ပိုင်ပေါင်းများစွာပြည့်စွာနေရတဲ့ဝန်ပွင့်ဝန်ပိုင်ပေါင်းများစွာမှာပြည့်ဝင်ခေါင်းရတဲ့သတိပရိသန္တေဒုက္ခဘေးတိခိနာတပည့်တော်ကုန်ခဲ့ပါပြီခရားမကောင်းပါလား ဒီတော့ကတော့ကောင်းပြီလားကောင်းပြီပါဘုရားအမထောက်ရပါလားအထောက်ရပါလားကောင်းပါပါဘုရားခိနာသတိဝုဒ္ဓိတံဗြဟ္မစရိယဗန္ဒီကတ္တဗာဖယံရှင်ကိုရောကတိဖယံယမစရိယံသီလဘုအခြေတည်ပြီးတော့ဝိပဿနာဘာဝနာတရားကိုပွားများအထောက်ရမယ်လို့လမ်းစဉ်ညွှန်ပြထားတဲ့ဒီလမ်းစဉ်တရားကိုလည်းဝုဒ္ဓိတံ တပည့်တော်အဆုံးထိကျင့်ဆုံးပြီးခဲ့ပါလိမ့်ခရားတရားကြရပြီနော်ခိနာသတိဝိတံပြပစရိယကတံကရဏိယနာပရံအိဋ္ဌာဌာတိပသနာတိမေတပည့်တော်မှာအိဋ္ဌာဌာယနောက်တပိုင်းအန္တာဖြစ်ပေါ်တဲ့အာထုတ်စရာအာထုတ်ဖို့
โซเดลงงานดีนาทีจะไปรอมาไม่ชีรอมาบุพเพยาอีดีอีโดปัสสนาดีกองสวามะตวีดีไลยะวันโดตีญะสวาพะยา ဘဝကနေပြီးတော့ဘဝကြီးယဟန်အဖြစ်လာတဲ့ယဟန်တော့ဖြစ်လာတဲ့ဘဝကြီးဆိုတဲ့ကံတော်လက်ပြီးကတ္တဗဗျာရှင်ကိုရောင်ရကြီးရဲ့ဌာနဘာမှာရှင်ကပြီးတော့ရှောင်းထားလိုက်ပါပြီအဲ့တော့ဘဝကြီးရဲ့ခုနကကြာရင်တည်းတည်းငါရကလည်းအရှင်ကိုဝီကြီးရှင်ပန်းပရိခယဆုံးလင်းစွာတဲ့ကတ္တဗဗျာရှင်ကိုရောင်ရကြီးရဲ့ဌာနတော်တဲ့ကိုဝင်ခဲ့ပြီ ငါတို့ကဝေနိုင်မလားဝေနိုင်ဘူးလားဝေနိုင်မလားဝေနိုင်ဘူးလားဂဝေဒီပြောတာပါသူတော်ကောင်းတို့မပြောပါဘူးအိုးမတော်အိုးမတော်ပါတယ်အဲအိုးမတော်ကတကုရှိတယ်နော်ခြေတော်ကရတိတပါရှိတယ်ရတိတပါကပါတယ်ညနေတည်းအရင်သားကလည်းရှိတော့တော်သွားတာတော်တယ်ဝင်တဲ့က တော်တယ်ကပြန်ထွက်လာဇီးပင်အောင်မှာတဲ့ဟုတ်လားအညစ်ကြီးတွေပြင်းနေတဲ့ဇီးပီးအမှတ်တလုံးဝင်းဝင်းမှတ်ပြီးတော့တွေ့ရဆိုပါလားဘိုက်ကလည်းစားလာတယ်ဘေးနားမှာဘသူရှိလဲလိုက်ကြည့်တယ်မတွေ့ဘူးမတွေ့တော့ကပြားခရရပါလာတဲ့ဟုတ်လားယတိတင်ကလည်းတုတ်ပြီးတော့ကပြားခရရတော်တော်စားပြစ်တယ်စားပြစ်တဲ့အခါမှာဘိုးဘက်ကအမျိုးသမီးတတိုက်ကထွက်လာကြတယ်အဲ့ဒါနဲ့ယတိက ညနေပွဲကလာတော့နော်ပွဲကလာကြတယ်ယတိကပွဲကြည့်ရပေါ့မဲသမီးထွက်လာတယ်ယတိကလည်းတောင်းမှထိုင်နေတော့မဲသမီးကလည်းရှင်းဆိုတယ်မောင်လုံးတာမသိတာမထင်နဲ့ကျမပြောလိုက်ရမလားရှင်ဆိုတော့ယတိကြီးကငါဇီးကြီးကောက်စားတာဒီတက္ကမတော်ငြိမ်သွားပြီနဲ့တူတယ် အမှန်ကမြင်တာလားဟုတ်မလုံလို့ဟုတ်ပါဘူးအောင်ွက်တာဟုတ်လားယတိကြီးကပါပြောတို့ရွာတာဖြစ်တာဟုတ်တာလုံးထားလို့မဟုတ်တာလုံးထားတာဟုတ်တာလုံးထားအဲ့လိုဖြစ်တဲ့တဲ့တော့မလုံနဲ့ဟုတ်လားအဲ့ဒါနဲ့ယတိကြီးကဟုတ်မရှိဘူးသူများပြောတာငါမသိဘူးဆိုတာနောက်တစ်ချက်ပြောတယ်မောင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 ်လုံးတာမသိတာမထင်နဲ့ จะมาเปียวเปียวเปียวไล่ยามาละရှင်อ่าตะกั้วตะกะเลยเอกันดาปิฐาละเนี่ยทุกเรอภิสุสรแล้วยติกสุตวาไปได้สุตวาไปเลยก็แม้ตะมีก็อ๋อดีทะชิงก็เสียยติจรจ่ายไม่ได้จ่ายตาละทุกข์ยอมตาละโยตุยวาตาอัตถะไปออกมาหมดแล้วเอ้อนั้นน้องจริงสู้ได้มา มองมองมองลงดาไม่ได้ดาไม่เห็นนะจม้าชิ้นอาจารย์ก็เปียวเปียวเปียวเลยยามล่ะเชิญสุดฮะเปียวတော့มั้ยทุกข์ก็ไปไปสันเนรุล่ะไม่ได้ทุกข์มาบ่อ้อมบ่ทุกข์มาแต่คราวนี้ทุกข์ก็ยาละได้ไปสันตั้วไปแล้วดีแท้ปัญญามาไปไล่กันบาผิดโหมะหลงอ๋อม่วยเนี่ยโหลเอ้อล่ะเนี่ย နောက်တစ်ချိန်လေးဆိုတော့ယသိကြီးကသူပြောလို့အချက်ပွဲမယ်လို့မထူပါဘူးလေဆိုပြီးစင်ပေါ်တက်ပြီးတော့လက်ညှိုးတို့ဟဲ့မင်းသမီးမင်းသမီးကဖျားတယ်ရှိရှိတော့ပေါ့ငါဇီးပင်အောက်ကအညစ်အကြေးပြင်နေတဲ့ဇီးဒီမဲ့ပေါ့ငါကမတော့စတာနင်းနဲ့ဘာဆိုင်လဲနင်းပြောရတယ်ဘာဆိုင်လဲကဲနင်းထိုင်နေတာဖြစ်တယ် โอ้มันอ๋อเว้ยเนาะอกงต้องไม่ติดอย่างติดกันอ่ะอกุเลยไปละโอ้มันอ๋อพอละคือเราต้องตัวเราปอกูบลุบอกได้ล่ะกวินีเนาะอดุแลเนี่ยเอ้อนั้นตัวเราก็กวินีเนี่ยตะบี้นี่ก็มีพี่เรางาดุแลเวกวินีจองพ้องจีวนัยตาเวงาดุแลวนัยยะมะพอ အဲ့ဒါကြောင့်ကတ္တဗဗျာရှင်ကိုရောင်ကြီးရဲ့ဌာနဘောကိုရှင်သာမိတော်လေဗျာဟံပန္တိဘဂဝတ္တသံတိပြပပိသံလေဗျာဥပသံဝဒံ
တပည့်တော်ဘုန်းကြီးဝတ်ပေးပါဗျာအဲ့ဒါနဲ့ကမ္မထံတရားတောင်းပြီးတော့စိတ်ငြိမ်ရစိတ်ငြိမ်ရရတော့ခြင်းကခြင်းကအထုတော်မူလိုက်ကြလားအကောင်လုံးရဲ့ခန္ဓာ၅ပါးဖြစ်ပြည့်ခန္ဓာ၅ပါးဖြစ်ပြည့်မောင်းခန္ဓာ၅ပါးဖြစ်ပြည့်ဆုံးပြီးတော့အကောင်လုံးအတဝကုန်ခန္ဓာတာတဲ့ဖြစ်တော်မူကြလေကုန်သတည်ကောင်းသောရှင်ပြန်ခြင်းပါရတယ်ကောင်းသောရှင်တပည့်နဲ့ဆရာကောင်းသောရှင်ပြန်ခြင်းကောင်းဆောင်ကောင်းနဲ့နောက်လိုက်ကောင်းလဲမိလေတဲ့ဒါကြောင့်မလို့သူတော်ကောင်းတို့သူတို့ရဲ့သံဃာတမဗိမိတာရမန္တရာကြီးအစကစဉ်းစားခဲ့တဲ့ကောင်းကြီး၅ပါးနဲ့ပြည့်စုံတဲ့စေတနာအစိကိမ့်မသွားဘူးလားကိမ့်သွားပါလား ကိမ့်ပါပါဘုရား။နံပါတ်1ပါလေ။စိတ်ထဲမှာအလေးမြတ်ကရုပြုတိုင်းတဲ့ယရနာဖြစ်ပြီးမြင့်မြတ်တဲ့ယရနာဖြစ်ပြီးရှင်ပြန်တုပါလို့မရတဲ့ယရနာဖြစ်ပြီးတွေ့ရဖို့ရှာပါတဲ့ယရနာဖြစ်ပြီးယဟန္တာပုဂ္ဂိုလ်ဆိုတာတွေ့ရဘူးရှားတယ်ယဟန္တာလည်းသိနိုင်တာလည်းမဟုတ်ဘူးယဟန္တာလည်းရှားတယ်အတုကပြိတာအများကြီးယဟန္တာအတုကပြိတာအများကြီးအဲ့ဒါကြောင့်ဒုံလဘတတနာတွေ့ရဖို့ဖူရဖို့ခက်တယ်အနောဝသတ္တပရိဂောကံတကိစိတ်ကောင်းစေရနာကောင်းတရားကောင်းရှိတဲ့သူတော်ကောင်းတယ်သူရံကောင်းပုဂ္ဂိုလ်တွေစိတ်တမ်းမြင့်တဲ့ပုဂ္ဂိုလ်တွေလက်သာလဲထိုက်တန်တော်မူတယ်အတုံးဆောင်ဖြစ်တယ်ဒီတော့ဘဝတိနဲ့သုတ္တပိရှင်ဟာသူရံကောင်းတို့ကိအမတန်မြင့်မြတ်တဲ့ယတနာအစစ်သက်ရှိယတနာထိုက်တော်မူသွားကြတယ်ဒါမသိကြဘူးလားသိကြပါဘူးဒါကြောင့်မလို့ဒီကနေ့ကုသိုလ်ကောင်းမှုဆောင်ရည်ပြုလို့အထုတော်မူကြတယ်အားလုံးကပါရမီရှင်ပေါင်းသူရံကောင်းတို့ဒီလည်းပဲဖုန်းလည်းကပြောတော်သူမိမိမိတ်ဆွေမိမိမိသားစုမိမိပါဝင်ရင်တဲ့နာတဖြာသားအောင်တစင်းပြီးတစင်းတိုးတက်ကြံကြံပွားများအားထုတ်တော်မူနိုင်ကြပါစေအဲ့ဒါလို့ပွားများကြိုးစားအားထုတ်တော်မူကြသဖြင့်ဒုက္ခခံသိအေရိယာမမြတ်နိဗ္ဗာန်သို့ဝင်စံတော်မူနိုင်ကြပါစေလို့တိုက်တွန်းရင်းနဲ့လဲဟုတ်လဲရှင်းလိုက်ကြသဗ္ဗိတ္တယဝိဝေသံတုသောဘောရောဘဝိနတတုမာတိဘဝတောတရယသုခိတိခာယုကဘဝဣမေသရတနာတယနာတုဝစီရတနာမြတ်သောမတုဤဂုံဤသောအာယုန်ပြုပူဇော်ရတဲ့ကောင်းမှုကံစေရနာတို့အာနုဘောတို့ကုံတော်ကြောင့်လောဣမိနာဒါနာတိနာတုဘဝေနသာယနေ့ထုညာတဲ့ကဆုံးလာပြီဗုဒ္ဓအနေမှာဗုဒ္ဓဘုရားရှင်ကိုရောင်များကြီးရဲ့ပရိဘောဂစေတီထိုက်တဲ့ဗောဓိညာပင်တော်မြတ်ကိုရေဆုံးဖြန်လူတတ်ရတဲ့ကာမကံစေရနာတို့အာတုဝုံတကုကုံတို့ကြောင့်လာသောဒါနစတ္တိလူတတ်ရတဲ့ကာမကံစေရနာတို့အာတုဝုံတကုကုံတို့ကြောင့်လာတောင်းစံတော်မှာကုသိုလ်ကောင်းမှုဆောင်စည်းဖို့ရတော့စုဘဘုသူဝံကိုဝေရောက်အပ်ခဲ့ရောက်လာကြကုန်သောအာလုံသောတရားဓမ္မအပေါင်းသူတော်ကောင်းတို့၏ဧဇတိကမိုင်းရဲ့သုခောတွင်ကိုဘတ္တာနတုနာဧဇာယတိကိုအာတိကတဝအစာပြုရဲ့သဗ္ဗိတိယဝေဇံဒုဘေဆိုယဆိုအန္တရေဆိုအပေါင်းတို့မှဝေခွာပင်လွတ်တော်မူနိုင်ကြပါစေသမာရောကဝိနာသတုယောကဝေဒနာဆိုအမျိုးမျိုးမှာတင်းဝိတော်မူနိုင်ကြပါစေ။မာတိဘဝတောတရယာအလုံးစုံတရားဓမ္မတို့တဏ္ဍမဘာဘိတံဘာအန္တရိမကြာရောက်သိကြခြင်းမရှိကြပါစေနဲ့။ဒုက္ခီကိုကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံတော်မူကြကုန်သည်။ဒီဃယုကာ
ခေလူတို့ရဲ့တတံဘုရတဏ္ဍခာယတိဝေအသက်ရှင်ရှင်ကြာကြာမမချမ်းချမ်းသာသာရှိတော်မူကြတော်သည်ဘဝတို့ဘဝတို့ယနေ့ကစာ၍နိဗ္ဗာန်ရောက်သည့်ဘဝတိုင်အောင်ကောင်းစွာမသေဖြစ်တော်မူကြပါစေကုန်သတည်း ဧတံတဲ့ပုဂ္ဂိုလ်လိုက်တယ်အာလုံးဘတ်တော်ဝါ